လုံးမဲမင်္ဂလာပါအခုပြပေးမှာကြတော့ရင်းစီကိုကော်လံပါတစ်စက်တည်းဟာပေါ့နော်အမတို့ကကော်လံပါတစ်ခါတွေ့ရပါမှာအဲ့တော့ဒီပတ်တောင်တော့မယ်ဆိုရင်နောက်ချမ်းနေဆောက်ဆွဲပေးမယ်အဲ့တော့ဆောက်ဆွဲမယ်ဆိုရင်အမတို့ပလားနေခုံမခါနေဆောက်ဆွဲပေးမယ်ခုံမခါကိုကိုရှိကို16လမအစာသင်ပေးထားမယ်ပကုံးမြင့်ကို9လမအောက်ကို3.6လက်ပင်မတီအပေါ်ကို3လမအောက်ကို1.4အထဲကို2.4ပြီးရင်3လမနဲ့6စိမ့်နဲ့ကိုစက်ပေးထားမယ်ကိုမခါကိုတဝဝမယ်သူတဝကနေပြီးတော့မှရင်ကိုအစက်ချမယ်မြမတတိထောင်ပေးမယ်ပကုံး6စိမ့်ကနေပြီးတော့မှချိုင်းမြေဆဲပေးမယ်ချိုင်းကိုသုံးမပုံမယ်အစောမှကနေပြီးတော့မှရေမြေဆွဲမယ်ဒုတိယမှကနေနောင်ရည်ကျဲမြေဆွဲမယ်ပခုံး6စိတ်ကနေမြမတတဲထောင်းမယ်နောင်ရည်ကျဲကို9လက်မှရှင်ကို10လက်မှချိုင်းကို10လက်မှနောင်ရည်ကျဲနဲ့ရေမြေနဲ့ကိုပေကွေနဲ့စပ်ပြီးမယ်ပြီးရင်ခါးနေရကနေခါးဖြေကိုလက်မှအစားသွင်းပြီးမယ်ရင်နဲ့ခါးနဲ့ကိုစပ်ပြီးမယ်ရှင်ကွာမှန်မယ်အောက်ကိုတလက်မှဆင်းမယ်သူတလမဆင်းတဲ့နေရာကနေမြေဖြောင်းဆင်းမယ်ခါနေရာကနေဘယ်လီစိတ်ညာလီစိတ်ဒါဆိုရင်နောက်ချမ်းအဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုပူပေးမယ်အဲ့တော့ဒီမှာနောက်ချမ်းနဲ့ပုံစံတူအပေါ်မှာလက်ပင်ပေါက်ကိုပြောင်းမယ်ဆိုရင်ဘယ်လောက်ထားပြီးမလဲဆိုတော့လက်ပင်ပေါက်ကို9လက်မှပြီးရင်ဒီကနေပြီးတော့မှပခုံးကနေမှဒီဘက်ကိုဘယ်လောက်ထားမလဲဆိုတော့3ခွေဟုတ်ပြီနော်3ခွေထားပြီးထားမယ်သုံးခွက်ထားပြီးဆိုရင်အမလိုကဒီ9လက်မဆင်းလိုက်တဲ့အမှတ်ကနေပြီးတော့မှအောက်ကိုဘလောက်ဆင်းလဲဆိုတော့4လက်မဆင်းအဲ့4လက်မနေရာမှာအထဲကိုအကွဲချောင်းနေနဲ့တစ်ခွဲဝင်မယ်ပြီးရင်အဲ့အားနဲ့ဒီအားနဲ့ကိုလာဆက်ပြီးမယ်လာဆက်ပြီးဆိုရင်အမလိုကဒီက3ခွက်နဲ့ဒီအောက်ကအမှန်နဲ့ကိုဘာလို့မလဲဆိုတော့ပေကွေးနဲ့ပြပြလေးလာပြီးတော့ဝတ်ပေးထားမယ်အဲ့တော့ဒီမှာပေကွေးနဲ့ဝတ်ပေးမယ်ဘာဖြစ်ပြီဆိုမှအမတို့ကဒီမှာအချိုးချိုးမယ်ဆိုရင်ဒီမှာတချိုးနှစ်ချိုးเนาะဘာလို့ဆိုကော်လန်ရဲ့အတွန်းစာလေးပေါ့ပုံဖော်လိုက်တဲ့သဘောပဲအားလေးကိုဒီမှာကော်လန်ရဲ့အကွဲချောင်းလေးကိုလာထားလိုက်တာဟုတ်ပြီเนาะအားပြီးပုံမှန်ရှင်းกว่าဘာလို့မလဲရှင်းထိတ်เนาะခြာပြီးထားမယ်ရင်းกว่าရှင်းထိတ်ခြာပြီးမြင်ဖြောင်းဆွဲမယ်မလို့ရှိကျဲနောက်ကိုဆွဲပြီးထားမယ်ပြီးလောမဲ့လုပ်တရားပခုံးမြင်းနဲ့ရှိကျဲခြိုင်လေးကိုပြန်ဝင်ပြီးထားမယ်မီဒီယာကိုဒီရှေ့ချမ်းကိုညှချမယ်အပီမာလောကော်လံကိုလိမ့်ထုတ်ပြီးရင်ပခုံးဒါရှေ့ချမ်းလည်းမင်းပေါ့ဟုတ်ပြီနော်အပီဆိုင်ဒီမှာကော်လံဖက်အဲ့တော့အဲ့ကော်လံကိုညှချမယ်ဒီဆောင်မှာကော်လံကိုညှချပြီးတော့သူ့ရဲ့အဝိုက်ကလေးတွေကိုဖယ်ထုတ်နောက်ဆောင်မှာအရောင်ွယ်နဲ့ပြမမို့လို့ကေတာဆိုရင်မှတော့ကော်လံကဒီလိုမဖြစ်ပါဘူးလားဒီမှာအင်ဂျီဘွန်ဒီလိုပေါ်ရမယ်ဒါပေမဲ့ပိစာညက်တဲ့ခါကျရင်ကော်လံနဲ့ဒီနေရာမှာဆက်ကြောင်းမလို့ခြင်းတဲ့အတွက်ကိုအမလိုကဒီနှစ်ခုကိုတိတ်နေလာကပ်ပြီးသားပိစာညက်ရင်ဒီတိုင်းညက်ပါနော်အဲ့တော့ကော်လံကတခါရဲ့ပိစာမှာပါမယ်ဒီလိုကြီးပဲညက်ပါဟုတ်ပြီနော်အားညက်ပြီးတော့ပိစာကိုဒီတိုင်းညက်ပြီးတော့မှပြီးရင်ချုပ်ပြီးဆိုရင်ကော်လံကိုဒီလိုချိုးချလိုက်အောင်မယ်ဟုတ်ပြီနော်အဲ့တော့ရှေ့ချမ်းကဒီတိုင်းလေးထွက်သွားမယ်နော်ကော်လံဒီလိုလေးပါနေမယ်ဟုတ်နော်အဲ့တော့အခုမှဆွဲပြတဲ့အင်ဂျီပုံကဒီပုံစံလေးပါ